ရှိချင်ခဲ့သည်ဘယ်လောက်ငါမှကြုံမြတ်ရှိနေငါမကြည့်ဘယ်ခါစိတ်ကလေးချမ်းမြေရနေငါမသိဘယ်နေမင်းကြောင့်ဘဝပြတ်သွားနေငါမသိဒါကိုပုံအောင်လို့ချင်ခဲ့သည်လိုချင်ဆုံးမင်းစီကငါမြတ်တရားလေးအပေါ်စုလေးတောင်းမအောင်ဆိုသစ္စာရှိပါမယ်ခွဲပြလို့ရရင်ဒီရဲ့အနဲ့ဆိုင်ဆုံးခွဲပြငါဟာမင်းတို့သက်ရှင်နေထိုင်ဖြစ်တည်တဲ့ဘဝနေနေညစ